ယောနယ်တို့ဝေဖန်နေကြတာဟာဘောလုံးအမြင်ထက်ပုဂ္ဂိုလ်ရေးစံလုံးနဲ့ဆိုပြီးတော့စာကြည့်လို့ရွာမှုကယခုလိုမျိုးပဲပြောဆိုသွားတယ်ဗျအားလုံးပဲမင်္ဂလာပါဗျပွားဖမ်လီမှနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါပေါ်တူဂီအတင်းရဲ့ပွဲစဉ်တိုင်းမှာဆိုရင်ခရစ္စတီယာနိုယောနယ်တို့ပေါ်တိုက်ထွက်ပေါ်နေတဲ့အစိုးမြင့်ဝေဖန်မှုတွေနဲ့ပတ်သက်ပြီးတော့ရီယဲမက်ရဲ့အတင်းပေါ်ဟောင်းစာကြည့်လို့ရွာမှုကပြင်းပြင်းထန်ထန်ကိုတုတ်ပြန်ကာကွယ်လိုက်တယ်ဗျ။ဘာမို့ရဲ့အမြင်မှာဆိုရင်တော့လက်ရှိဝေဖန်နေကြတဲ့တူတွေကဘောလုံးနီးပြွာပိုင်းတဲ့ခရစ္စတီယာနိုယောနယ်တို့ကိုတမင်ပြစ်မှတ်ထားနေတဲ့ပုဂ္ဂိုလ်ရေးဆိုင်ရာတိုက်ခိုက်မှုတွေဖြစ်တယ်လို့ယုံကြည်နေကြတယ်ဗျခရစ္စတီယာနိုယောနယ်တို့ပေါ်အချို့တူတွေရဲ့ဝေဖန်မှုတွေကဘောလုံးအမြင်ထက်ပုဂ္ဂိုလ်ရေးဆန်တဲ့တိုက်ခိုက်မှုတွေဖြစ်လာတာကိုကျွန်တော်တတိထားမိပါတယ်ပေါ်တူဂီပွဲကစားတဲ့ဘယ်ရက်မဆိုဆွေးနွေးမှုတွေကဘယ်ကားပဲဆဆနောက်ဆုံးမှာတော့ခရစ္စတီယာနိုယောနယ်တို့စီပဲလာပြီးတော့လမ်းဆုံးကြပါတယ်ယခုလိုဝေဖန်နေတဲ့တူတွေထဲကတချို့တွေဆိုရင်အသက်35နှစ်38နှစ်လောင်းနေတဲ့ကစားသမားဘဝကိုလက်လျှော့ခဲ့ကြတဲ့တူတွေပါဒါပေမဲ့တူတို့ဟာယခုချိန်ထိအမြင့်ဆုံးအဆင့်မှာရုန်းကန်ရှင်ပြိုင်နေစေဖြစ်တဲ့ကစားသမားတယောက်ကိုတော့အမြဲတမ်းမေးခွန်းထုတ်ဖို့အတွက်စူးစမ်းနေကြပါတယ်တကယ်လို့ဒါဒီအဆင့်မှာဆက်ရှိနေဖို့ကအဲ့ဒီတော့လွယ်ကူနေရဆိုရင်တူတို့ကိုယ်တိုင်ရောဘာလို့ဆက်မစကားနိုင်ကြတာလဲအခါတလေကြရင်လူတွေကခရစ္စတီယာနိုယောနယ်တို့တနေရာမှာလဲကြမဲ့နေကိုပဲငန်းငန်းတက်စောင့်နေကြတယ်လို့ပါပဲသူ့ကိုလက်ညှိုးထိုးဖို့လှောင်ပြောင်ဖို့ပဲပေါ့ဒါပေမဲ့မင်းတို့လှောင်ပြောင်နေကြတဲ့သူကဘောလုံးလောကရဲ့ရနိုင်တယ်မြအောင်မြင်မှုတွေကိုအကုန်လုံးတိမ့်ပိုက်ထားပြီးတာဘယင်တစ်ပါးဖြစ်တယ်ဆိုတာမမေ့ပါနဲ့သူ့မှာတက်တီပြစရာဘာမှမကြံတော့ဘူးသူ့ရဲ့ရာဇဝင်ကဘောလုံးတမိုင်းစာမျက်နှာထပ်မှာရွှေစလုံးနဲ့ရေးထိုးထားပြီးသားပါယောနယ်ကိုမကြိုက်တာကမင်းတို့ရဲ့အခွင့်အရေးဖြစ်နိုင်ပေမဲ့သူရရှိခဲ့တဲ့အောင်မြင်မှုတမိုင်းကိုတော့မလေးစားပဲနဲ့နေလို့မရပါဘူးသူ့ကိုပုတ်ခတ်နေတဲ့ဝေဖန်ရေးဓမ္မအများစုဟာဆိုရင်တော့သူနှစ်ပေါင်း20ကျော်အတက်တွေးချွေးတွေနဲ့ထိတ်တိမ်ခဲ့တဲ့အစင်တန်းမျိုးကိုအိမ်မက်ထဲမှာတော့တခါမှကိုပဲမရောက်ဖူးခဲ့ကြတဲ့တူတွေပါကျွန်တော်ကိုအံ့အားတင့်စေတာကပေါ်တူဂီအတင်းမှာခြေစွမ်းပြနေတဲ့ကစားသမားတွေအည်အသွေးမြင့်ကစားသမားတွေအများကြီးရှိနေတာတောင်ပွဲပြီးရင်လူတိုင်းကယော်နယ်ရိုရဲ့အကြောင်းကိုပဲထိုင်ပြောနေကြတာပါသူအနားယူတင်နေပြီလို့မင်းထင်ရဲ့အဲ့ဒါမင်းရဲ့အမြင်တက်တက်ပဲဖြစ်လိမ့်မယ်ဒါပေမဲ့မင်းတို့သူ့အကြောင်းကိုတစ်ချိန်လုံးမယိုးနိုင်အောင်ပြောနေရတာပဲဘောလုံးလောကအတွက်သူကဘယ်လောက်ထိဩဇာညောင်းနေလဲဆိုတာတက်တည်ပြနေတာပါယော်နယ်ရိုမှာဘယ်သူကမှတက်တည်ပြစရာဘာမှမကြံတော့ပါဘူးဒီအားကစားနည်းနဲ့တကယ်ကိုမျက်နှိုးတဲ့တူတိုင်းရဲ့ရင်ဘတ်ထဲမှာဆိုရင်တော့လေးစားမှုတွေအပြည့်အဝရှိပါတယ်ဆိုပြီးတော့လွာမှုကယော်နယ်ရိုနဲ့ပတ်သက်ပြီးတော့ယခုလိုမျိုးပဲပြောဆိုသွားတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်ဗျ